อ้าวแม่มิงลาบาเช่นเบลแม่ Education Institute กันนี่พี่อ้อเปียงเลยจูโซไลไปทีนี้มาแล้ว PowerPoint นี่Google Slide ติมาบอเนาะเบลูมิวสไลด์ลาลีติมลาลาลีเทียมเลยส่วนเนี่ยปัตตาปีอ้อไปแบบไปกันมาแบบที่ไปส่วนอันยิ่งส่งกูมาชีเลยเว็บไซต์ตะคู่คู่บอเนาะ Chrome พีพี Google พีพีไอ้กูตัวเมย์ตอนนี้ดีกว่า PowerPoint Template ส่วนที่ชีเลยบอเนาะไอ้ฮาลีกูย้ายชาไลน์เมย์บอเนาะအမဆိုလို့ရှိရင်ဒီမှာထိတ်ဆုံးအပေါ်နေတဲ့ဒီ slice ကိုဆိုတဲ့ဟာလေးကမှာကကြတော့လေတော်တော်လေးကိုမှာဆုံဆုံလေးရှိတယ်ပေါ့နော်သူစီမှာကြတော့အဲကျွန်မကတော့ဒီမှာပဲပေါ့နော်အများသောအားဖြင့်တော့ဒီဟာလေးပဲယူဖြစ်တယ်ဒါပေမဲ့တော့ဒီတစ်ခုလည်းရှိရမှာပေါ့နော်ကျန်တဲ့ဟာလေးမှာလည်းအများကြီးရှိသေးတယ်ကိုဟိုကြိုက်တဲ့လောက်ပေါ့နော်ကိုဟာကိုရှာပြီးတော့ယူလို့ရတယ်ဆိုဒီမှာတော့ဒီထဲကိုပဲဝင်ပြီးတော့ဘယ်လိုလောက်ကမလဲဆိုတာပြမယ်နော်ဆိုဒီမှာဆိုရင်အရင်ဆုံးတော့ကို login ဝင်ထားခိုင်းတယ်ပေါ့နော်သူကဆိုကိုဟာကိုဟိုအဆင်ပြေတဲ့ဟာတစ်ခုနဲ့ဝင်လိုက်မယ်ပေါ့နော် Gmail နဲ့ဝင်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာပေါ့သူကအများကြီးရှိတယ်ပေါ့နော်ဆိုဒီမှာဆိုရင်အပေါ်မှာဟာလေးကိုလည်းယူကြည့်မယ်ဆို popular ပေါ့ဆိုအရင်ဆုံးအခုဟာလေး popular ဖြစ်နေတယ်ဆိုရင်ဟာ education နဲ့ပတ်သက်တဲ့ပညာရေးနဲ့ပတ်သက်တဲ့ဟာလေး business buying နဲ့ marketing နဲ့အဲ့အရာတွေအကုန်လုံးကိုလည်းသူက share လို့ရတယ်ပေါ့နော်ဆိုဒီမှာဆိုရင်တော့ဒီက popular နဲ့လုပ်ပြမယ်ပေါ့ဆိုဒီမှာဆိုရင်ဒီမှာပေါ့နော်ဒီဟာမြားလေးနဲ့ရွှေ့လုပ်လို့ရတယ်နောက်မှဘာရှိသေးလဲဆိုတာချိန်ကိုရသေးတယ်စနခုပေါ့နော်ကွာဒီဟာကြီးပြထားတာကြီးကြိုက်ဘူးဒီဟာကြီးကြိုက်ဘူးကွာကိုရှာခြင်းနဲ့ပေါ့ဆိုကွာကိုရှာမယ်ဆိုရင်ရတယ်ဆိုကွာတစ်ခုခုရှာလိုက်မယ်ပေါ့နော်ဒီမှာဆိုရင် music ကိုရှာလိုက်မယ်ဆိုရင်ထွက်လာမယ်ဆိုရင်ဆို music နဲ့ပတ်သက်တဲ့ပုံစံမျိုးလေးတွေထွက်လာတယ်ပေါ့ဒီမှာကြတော့လဲဆိုတာတစ်ခု pro ပေါ့နော် pro သုံးရတဲ့ဟာမျိုးရှိ premium နဲ့သုံးရတဲ့ဟာမျိုးလေးရှိရဲ့အတွက်ကြောင့်မို့လို့အဲ့ဒါလေးဆိုရင်တော့မရဘူးဒါပေမဲ့ channel free တွေကတော့တော်တော်လေးကိုများရတယ်ပေါ့နော်တော်တော်လေးအဆင်ပြေတယ်ဒီမှာဆိုရင်ကွာဒါလေးသဘောကျတယ်ဒီဟာလေးသဘောကျတယ်ဒီမှာလည်းကွာကြည့်လို့ရတယ်ပေါ့ဒီလိုမျိုးလေးပေါ့နော်မဆိုတော့လေး slide ကလည်းတော်တော်များများအောင်ရှိတယ်ပေါ့နော်ဆိုတော့ဒါလေးကိုသဘောကျတယ်ပေါ့အခုလုံးဒါကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒီရောက်သွားပြီပေါ့နော်ဒီကနေလည်းဒီလိုမျိုးကြည့်လို့ရတယ်ဆိုပြီးတော့ဆိုလို့ရှိရင်ဒါကိုသဘောကျတယ်ဆိုတော့ဒါကိုထောင်းမယ်ဒါကိုထောင်းပြီးတော့ဒီထဲမှာစာလေးတွေပြန်ပြင်ပြီးတော့ဒီ slide ကိုပြင်ကျင်တယ်ပေါ့အဲ့ခါမျိုးမှာဆိုရင်ဒီက download this template ဆိုတဲ့ဟာလေးမှာဒီအောက်ကကြာနေများနေရှိအဲ့ဒါလေးကိုနှိပ်လိုက်မယ်ဆိုပြီးတော့နှစ်ခုပေးတယ်ပေါ့နော်သူကက Google Slide အနေနဲ့ထောင်းကျင်လာလား PowerPoint အနေနဲ့ထောင်းကျင်လာလားဆိုပြီးတော့မေးတယ်သူက Google Slide အနေနဲ့ထောင်းမယ်ဆိုရင်မှာဆိုရင်ခဏစောင့်ရမယ်နော်သူ download လုပ်နေတဲ့အချိန်တွင်းမှာခဏစောင့်မယ်နောက်အဲ့ဒီက make a copy ပြီးပေါ်လာတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ဟုတ်ပြီနည်းနည်းတော့ကြာသွားပြီဆိုရင်ဒီလိုမျိုးရပါပြီဆိုဒီလိုမျိုးဆိုရင်ခဏကသူ့ရဲ့ slide တွေပေါ့သူ့ရဲ့ slide တွေအကုန်လုံးဒီစီဒီကိုရောက်လာပြီ slide ပုံစံအတိုင်းပဲအကုန်လုံးဒီကိုရောက်လာပြီအဲ့ခါမှကိုကြိုက်တဲ့ဟာကိုပြင်ရုံပဲကိုဒီပုံလေးကိုဒီဟာကြီးမထားခြင်းဘူးဒီပြင်ပုံလေးထည့်ခြင်းလည်းဆိုလည်းရတယ်တိုင်းဒီကစာရင်းလည်းကိုပြန်ပြင်လို့ရတယ်ဆိုအကုန်လုံးဒီမှာကိုရဲ့ဒီဘယ်လိုပြောအောင်လဲဒါကြတော့ theme ပေါ့နော်အဓိကတော့ theme ဒီ slide တစ်ခုမှာ theme ကအဓိကကြားတဲ့အတွက်ကြောင့်မို့လို့ဒီဟာလေးကတော့ကွာ theme ကိုကိုယ့်ကိုမလုပ်ချင်ဘူးဆိုတော့သူ address ဆိုရင်ဒီနေ့လေးကအဆင်ပြေတယ်ဒါတော်တော်များများလေးဒီလိုမျိုးလေးပဲလုပ်ကြတာပေါ့နော်ဆိုတော့ဒီဟာလေးကကျတော့ဒီ Google Slide နဲ့အသုံးပြုတဲ့ဟာမျိုးနောက်တစ်ခု PowerPoint ပေါ့နော် PowerPoint နဲ့ထောင်းမယ်ဆိုလို့ရှိရင်တော့ဒီကဟာကိုနှိပ်လိုက်မယ်။ဒီမှာဆိုတော့သူလည်းခဏစောင့်ပေးရတယ်ပေါ့နော်။တော်ပြီဆိုရင်ဒီနားကထောင်းတော့လေးမှာသူထောင်းနေတဲ့ဟာလေးပေါ်လာတယ်ပေါ့။အမှ Open File ဆိုတဲ့ဟာလေးပေါ်တယ်။အဲ့ဒါလေးကိုနှိပ်လိုက်မယ်။ပြီးတော့ရေနော်အခုလိုမျိုးဒီ PowerPoint slide ထဲကိုရောက်သွားမယ်ပေါ့နော်အဲ့ဒီအခါမှာဆိုရင်ကိုယ်ပြင်ဖို့အတွက်ဆိုလို့ရှိရင်ဒီက enable editing ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့မှပြင်လို့ရမယ်။ဆိုဒါလေးကိုနှိပ်လိုက်မယ်ပြီးတော့ရေနော်အခုလိုမျိုးဒီ PowerPoint ကိုရောက်သွားမယ်ပေါ့နော်ဆို PowerPoint ရောက်သွားတဲ့အခါမှာဆိုရင်လည်းခုနှစ်ခါလိုပဲပေါ့ကိုကဒီပုံတွေကိုပြင်ချင်တယ်ဆိုရင်လည်းပြင်လို့ရတယ်ဆိုဒီမှာပေါ့နော်ဒီပုံတွေအားလေးကိုဖြတ်မယ်ပေါ့ဖြတ်ချင်တယ်ဆိုလည်းဖြတ်လို့ရတယ်ကျွန်တော်မဟုတ်လို့ရှိရင်ဒီပြင်ပုံအစားထိုးချင်တယ်ဆိုလို့ရှိရင်လည်းထိုးလို့ရတယ်စစားရေးလည်းပြန်ပြင်လို့ရတယ်ခုနက Google Slide အတိုင်းပဲပေါ့နော်အကုန်လုံးအတူတူပဲကျွန်တော်တခု slide တွေဖြတ်ချင်တယ်ပေါ့ကိုက slide တွေဖြတ်ချင်တယ်ဆိုလို့ရှိရင်လည်းဖြတ်လို့ရတယ်ပေါ့နော်ကိုကဥမာဒီ slide တွေမလိုချင်ဘူးပေါ့နော် slide တွေကသူ့မှာကဒီမှာ56ခုအောင်ရှိရဆို56ခုလုံးကကျတော့အရင်ကများတယ်ပေါ့နော်ဆိုပြီးတော့အောက်ပိုင်းကဟာတွေကကျတော့လေသူက line ဒီလိုမျိုးရိုးရိုးကြီးပဲပေါ့နော်ဒါကြီးကတိတ်တုံးလို့မလောက်ဘူးပေါ့နော်မလောက်တာဟာတွေကျတော့ line ဖြတ်လိုက်လို့ရတယ်ပေါ့နော်ဖြတ်လိုက်ရတယ်ပေါ့နော်ဒါပေမဲ့ကတော့တခုသတိထားမှာကတော့ကိုပြင်ပေးပြီဆိုလို့ရှိရင်တော့ကို save လုပ်ဖို့ပေါ့နော် save လုပ်ဖို့သတိထားရပါမယ်ပြောလို့ရှိရင်ကိုက
ဒီထောင်းထားတဲ့ပထမဖိုင်နဲ့ပေါ့နော်မမားချင်ဘူးဆိုလို့ရှိရင်နာမည်လေးပါလေးပြောင်းထားတင်ပါတယ်ပေါ့နော်ဆိုတော့ဒီနေ့မှာတော့ကျွန်မကဒီ PowerPoint နဲ့ Google Slide တွေအသုံးပြုတဲ့အခါမှာဆိုလို့ရှိရင်တကယ့်ကိုမှအရေးပါတဲ့အဓိကပေါ့နော်အသက်ဖြစ်တဲ့ theme ပေါ့နော်ဆိုတော့ theme လေးလေးကိုဘယ်လိုမျိုးရှာပြီးတော့လုပ်လို့ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပြပြပေးသွားတာပဲဖြစ်ပါတယ်ဆိုတော့အဆုံးထိကြည့်ပေးကြတဲ့လူတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်